မင်္ဂလာပါရှင်မြန်မာပြည်သူပြည်သားပေါင်းကိုစိတ်နှဖျားစမ်းမစေဖို့ဆုတောင်းမေတ္တာပို့သလိုက်ပါရယ်အပတ်စဉ်တင်ဆက်ပေးနေတဲ့တပတ်တွင်သတင်းတိုင်းချက်အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရယ်ရှင်ကျွန်မကတော့အစီအစဉ်တင်ဆက်သူစင်စင်ပါပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့တော်လန်ရီတက်ဦးအနေနဲ့အကြမ်းဖက်ဆက်ကောင်စီပြိုကျရေးအတွက်အပြောနဲ့မဟုတ်လက်တွေ့တက်တေပြဖို့လိုအပ်တယ်လို့ NUG ယာယီသမ္မတကပြောကြားခဲ့တဲ့သတင်းပဲဖြစ်ပါရယ်ရှင်တော်လန်ရေးတပ်ဦးအနေနဲ့အကြမ်းဖက်ဆက်ကောင်စီပြိုကျရေးအတွက်ဘယ်တော့မှတုံ့မဆုပ်ပဲအပြောနဲ့မဟုတ်လက်တွေ့တက်တေပြဖို့လိုအပ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရအယားဤသမ္မတဒူဝါလက်ရှိလာကစက်တင်ဘာ3ရက်အစိုးရအဖွဲ့အစည်းအဝေးမှာတိုက်တွန်းပြောကြားခဲ့ပါတယ်တော်လန်ရေးတပ်ဦးအနေနဲ့လည်းအကြမ်းဖက်ဆက်ကောင်စီပြိုကျရေးအတွက်ဘယ်တော့အခါမှတုံ့ဆုပ်နေလို့မရပါဘူးအပြောနဲ့မဟုတ်လက်တွေ့တက်တေပြဖို့လိုပါတယ်အခုလဲຫນွေဦးတော်လိုင်း3နှစ်ကျော်လက်နှစ်တာကာလအတွင်းမှာလက်တွေ့တက်တေပြထားနိုင်ခဲ့တာကိုတွေ့ရလို့ဝမ်းသာကျေနပ်ပါတယ်ဒါပေမဲ့ဒါဟာပြီးဆုံးတဲ့လောက်ရဲ့မဟုတ်သေးဘူးဆိုတာသတိချက်ဖို့လိုပါတယ်လို့ယာယီသမ္မတကပြောကြားခဲ့ပါတယ်စစ်ကောင်စီဟာအထွေထွေဆင်းရဲကြက်တဲမှုနဲ့ကြုံနေရတဲ့ပြည်သူလူထုကိုဒုက္ခတွေထပ်တိုးပေးဖို့ဘယ်တော့ခါမှတွန့်ဆုံနေမှာမဟုတ်ကြောင်းယနေ့ကြုံတွေ့နေရတဲ့အထွေထွေအကျက်အတဲများဟာဆေးရနာရှင်ကိုထောက်တိုင်ပြုတ်နေတဲ့တက်မတော်သားတွေကိုသူတို့ရဲ့မိသားစုဝင်တွေလည်းထပ်တူခံစားနေရရဖြစ်ကြောင်းတိုင်းပြည်ရဲ့အကျက်အတဲကိုဖြေရှင်းနိုင်မှုဟာဆေးရနာရှင်စနစ်ကိုအမြန်ဆုံးအဆုံးသတ်ဖယ်ရှားနိုင်ဖို့လိုတယ်လို့ယာယီသမ္မတကပြောကြားခဲ့ပါတယ်။မင်းအောင်လှိုင်နဲ့ဆေးအုပ်စုဆက်လက်အရှင်တန်နိုင်အောင်ရုန်းကန်ပြီးအသက်စည်ပေးနေတဲ့တက်မတော်သားတွေမိသားစုဝင်တွေအနေနဲ့အမြန်ဆုံးပြည်သူတွေနဲ့ပူးပေါင်းမှုအချိန်တန်ပြီးဖြစ်ကြောင်းသို့မှသာဆရာနာရှင်ကင်းမဲ့တဲ့နိုင်ငံတစ်ကိုထူထောင်ပြီးပြည်သူလူထုအနေနဲ့လည်းငြိမ်းချမ်းသာယာပြီးစိုးရိမ်မှုကင်းတဲ့လူမှုဘဝကိုထူထောင်နိုင်မှာဖြစ်တယ်လို့ယာယီသမ္မတကဆက်လက်ပြောကြားခဲ့ပါတယ်ရှင်ဆလတ်တင်ဆက်ပေးမယ့်တဲ့ရင်ကတော့အကြမ်းဖက်ဆဲအုပ်စုကိုနိုင်ငံနဲ့ပြည်သူလူထုရဲ့အရန်သူအဖြစ်သတ်မှတ်ကြောင်းအမျိုးသားညီညွတ်ရေးအစိုးရကထုတ်ပြန်ခဲ့တဲ့တင်ပြမယ့်ဖြစ်ပါရဲ့ရှင်။အကြမ်းဖက်ဆဲအုပ်စုကိုမြန်မာနိုင်ငံတော်နဲ့ပြည်သူလူထုရဲ့အရန်သူအဖြစ်သတ်မှတ်ကြောင်းအမျိုးသားညီညွတ်ရေးအစိုးရကစက်တင်ဘာလ5ရက်မှာထုတ်ပြန်ခဲ့ပါတယ်။နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအမိခံအကြမ်းဖက်ဆဲအုပ်စုကနိုင်ငံတော်ပုံကံမှုနိုင်ငံတော်နဲ့ပြည်သူလူထုအပေါ်တစ္ဆာဖောက်ဖျက်မှုတို့ကိုကျွလွန်ခဲ့ရုံသာမကမြို့ပြကျေးရွာနဲ့ဆစ်ဆောင်စခန်းတွေအရသာပြည်သူလူထုကိုလက်နက်ကြီးလက်နက်ငယ်မျိုးစုံနဲ့ပစ်မှတ်ထားပစ်ခတ်တပ်ဖြတ်ခြင်းလေကြောင်းအင်အားကိုအသုံးပြုပြီးနေရာနဲ့ဘုံကျဲပစ်ခတ်တိုက်ခိုက်ခြင်းစတဲ့ဆေးရဆွေးမှုတွေကိုနေ့စဉ်နဲ့အမျှပြုလုပ်လျက်ရှိရလို့ဖော်ပြထားပါတယ်အဲ့ဒီဆိုးရွားပြင်းထန်စွာကျူးလွန်နေတဲ့ရာဆွေးမှုတွေကနိုင်ငံတကာစစ်ဥပဒေနဲ့လူ့အခွင့်အရေးဆိုင်ရာဥပဒေတွေကိုပျောက်ပျောက်တင်းတင်းချိုးဖောက်နေတာဖြစ်ပြီးကြီးလေးတဲ့စစ်ရာဆွေးမှုတွေအဖြစ်နိုင်ငံတကာတရားရုံးများနဲ့စစ်ခုံရုံးတွေမှာအရေးယူပြီးထိုက်တဲ့နဲ့ပြစ်ဒဏ်များကိုချမှတ်ရမယ့်စစ်ရာဆွေးမှုကြီးတွေဖြစ်တယ်လို့ဖော်ပြထားပါတယ်။ပြည်သူလူထုရဲ့နိုင်ငံရေးစီးပွားရေးကျန်းမာရေးပညာရေးလူမှုရေးအဆရှိတဲ့အကျိုးစီးပွားနဲ့နိုင်ငံတော်ရဲ့ဂုဏ်သိက္ခာအားထိပါစေတဲ့လုပ်ရက်တွေကိုကျူးလွန်နေပြီးမြန်မာနိုင်ငံကိုအလုံးစုံပြတ်သုံးရေးကိုဥတီလှုပ်ဆောင်နေတဲ့အဖွဲ့အစည်းဖြစ်ခြင်းအမျိုးသားလုံခြုံရေးနဲ့ကာကွယ်ရေးကိုပျက်စီးထိခိုက်စေတဲ့အဖွဲ့အစည်းဖြစ်ခြင်းတို့ကြောင့်တိုင်းပြည်နဲ့ပြည်သူလူထုရဲ့ရန်သူအဖြစ်သတ်မှတ်ပြီးထုတ်ပြန်ခဲ့တာဖြစ်ပါတယ်အထူးသဖြင့်မြန်မာနိုင်ငံရဲ့အိမ်နီးချင်းနိုင်ငံများနဲ့အာဆီယံအဖွဲ့ဝင်နိုင်ငံတွေမြန်မာနိုင်ငံရဲ့ငြိမ်းချမ်းရေးနဲ့တည်ငြိမ်ရေးကိုလိုလားကြတဲ့ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအမိခံအကြမ်းဖက်ဆက်အုပ်စုအားထိရောက်ပြင်းထန်စွာအရေးယူဆောင်ရွက်ပေးကြဖို့လဲထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်ဆလတ်တင်ဆက်ပေးမယ့်တဲ့ကတော့မြန်မာနိုင်ငံနဲ့ပြည်သူလူထုတရက်လုံးကြုံတွေ့ခံစားနေကြရတဲ့နာကျင်ခံစားရမှုများအားလုံးရဲ့အရင်းမြစ်ကဆေးရနာရှင်တွေရဲ့နောက်လိုက်တွေဖြစ်တယ်ဆိုတာကိုကမ္ဘာနိုင်ငံတွေသိရှိနားလည်စေချင်တယ်လို့ NUG ကထုတ်ပြန်ခဲ့တဲ့သတင်းပဲဖြစ်ပါရဲ့ရှင်မြန်မာနိုင်ငံနဲ့ပြည်သူလူထုတရက်လုံးကြုံတွေ့ခံစားနေကြရတဲ့နာကျင်ခံစားရမှုများအားလုံးရဲ့အရင်းမြစ်ကဆေးရနာရှင်တွေနဲ့နောက်လိုက်တွေဖြစ်တယ်ဆိုတာကိုကမ္ဘာနိုင်ငံတွေသိရှိနားလည်စေချင်တယ်လို့အမျိုးသားညီညွတ်ရေးအစိုးရကစက်တင်ဘာ3ရက်မှာထုတ်ပြန်ခဲ့ပါတယ်။အကြမ်းဖက်ဆဲအုပ်စုက2024ခုနှစ်ဖေဖော်ဝါရီ10ရက်မှာစစ်မှုမထမ်းမနေရဥပဒေကိုအတင်းကျပ်အသက်သွင်းပြီးအသက်18နှစ်မှ35နှစ်အတွင်းရှိလူငယ်တွေကိုလူသားတိုင်းအဖြစ်အရမစေခိုင်းမှုဆောင်ရွက်ခဲ့ပြီးနောက်2024ဩဂတ်လ16ရက်မှာပြည်သူ့လုံခြုံရေးနဲ့အကြမ်းဖက်နှိမ်နင်းရေး
ဘဟုကြီးကျက်ကွက်ကဲမှုအဖွဲ့အမည်နဲ့လက်အောက်ခံအကျန်းဖက်အဖွဲ့အစည်းတစ်ခုကိုထပ်မံဖွဲ့စည်းကအသက်35နှစ်မှအသက်65နှစ်အတွင်းရှိတက်ကြီးပိုင်းပြည်သူလူထုကိုအတင်းအဓမ္မတိုက်ပွဲဝင်ခိုင်းမှုပြင်ဆင်ကြိုးပမ်းလာတာကိုတွေ့ရတယ်လို့ဖော်ပြထားပါတယ်။ဆရာနာရှင်စနစ်ဘေးဆိုးကအသက်ရွယ်မရွေးလူမျိုးဘာသာမရွေးတဦးတယောက်ချင်းစီတိုင်းပေါ်ကြာရောက်လာပြီးဖြစ်တယ်လို့ဘသူမှဘလို့မှရှောင်လွှဲလို့မရနိုင်တော့မှပုံမထင်ရှားလာပြီးကမ္ဘာအရေရက်ကနိုင်ငံများအနေနဲ့မြန်မာနိုင်ငံနဲ့မြန်မာပြည်သူလူထုတစ်ရက်လုံးကြုံတွေ့ခံစားနေကြရတဲ့နာကျင်ခံစားရမှုများအားလုံးရဲ့အရင်းမြစ်ကဆရာနာရှင်တွေနဲ့၎င်းတို့ရဲ့မတရားသောအမိန့်များကိုလိုက်ပါဆောင်ရွက်နေသောတရင်တပ်ဖွဲ့တပ်သားများဖြစ်တယ်ဆိုတာကိုသိရှိနားလည်စေချင်တယ်လို့ဖော်ပြထားပါတယ်ဒါအပြင်လူလူတရက်လုံးပါဝင်ဆင်နွှဲနေတဲ့နှွေဦးတော်လန်ရဲ့အင်အားကိုအထင်သေးလျှော့တွက်တဲ့အချမ်းဖတ်ဆဲအုပ်စုကိုနီလန်ပေါင်းစုံနဲ့ပြက်ပြက်သားသားခုခံတော်လန်ဆန့်ကျင်ကြဖို့လဲအလေးနက်တိုက်တွန်းကြောင်းဆက်လက်ဖော်ပြထားပါတယ်ရှင်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့အချမ်းဖတ်စစ်ကောင်စီရဲ့အချမ်းဖတ်မှုတိုက်ဖြတ်ရေးဗဟိုအဖွဲ့ကိုအချမ်းဖတ်သမားများအဖြစ် NUG ကကြေညာခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်အကျန်းဖတ်အာနာသိန်းစစ်ကောင်စီကဖွဲ့စည်းထားတဲ့အကျန်းဖတ်မှုတိုက်ဖြတ်ရေးဗဟိုအဖွဲ့နဲ့ပါဝင်သူတွေကိုအကျန်းဖတ်သမားများအဖြစ်အမျိုးသားညီညွတ်ရေးအစိုးရအကျန်းဖတ်မှုတိုက်ဖြတ်ရေးဗဟိုအဖွဲ့ကစက်တင်ဘာ3ရက်မှာထုတ်ပြန်ခဲ့ပါတယ်။အကျန်းဖတ်စစ်ကောင်စီကဖွဲ့စည်းတဲ့အကျန်းဖတ်မှုတိုက်ဖြတ်ရေးဗဟိုအဖွဲ့လို့အမည်ပေးထားတဲ့အဖွဲ့ဟာအကျန်းဖတ်အုပ်စုဖြစ်တဲ့စစ်ကောင်စီရဲ့အကျန်းဖတ်မှုတွေမှာပူးပေါင်းဆောင်ရွက်နေကြောင်းစစ်စစ်တွေ့ရှိရတဲ့အတွက်အကျန်းဖတ်အုပ်စုအဖြစ်ကြီးညာလိုက်ပြီးအဲ့ဒီအဖွဲ့ရဲ့ဥက္ကဋ္ဌနဲ့အဖွဲ့ဝင်တွေကိုအကျန်းဖတ်သမားများအဖြစ်သတ်မှတ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အကျန်းဖတ်မှုတိုက်ဖြတ်ရေးဗဟိုအဖွဲ့ကအကျန်းဖတ်မှုတိုက်ဖြတ်ရေးဥပဒေပုံမှန်6ပုံမှန်ခွဲ9နဲ့ပုံမှန်82ပုံမှန်ခွဲခပါလုတ်ပိုင်ခွင့်ကိုကျင့်သုံးပြီးပြည်အောင်စုအစိုးရအဖွဲ့ရဲ့သဘောတူညီချက်နဲ့အမိန့်ကြေညာစာကိုထုတ်ပြန်လိုက်တာဖြစ်တယ်လို့ဖော်ပြထားပါတယ်။မတရားအာဏာသိမ်းပြီးနောက်ဖွဲ့စည်းထားတဲ့အကျန်းဖတ်အာနာသိန်းစစ်ကောင်စီကိုပြည်အောင်စုလွတ်တော်ကိုစားပြုကော်မတီ CRPH က2021ခုနှစ်မတ်လ1ရက်ရက်စွဲပါကြေညာချက်အမှတ်30မြင်းဆောင်2021နဲ့အကျန်းဖတ်အုပ်စုအဖြစ်ကြေညာခဲ့တယ်လို့တရားရေးဝန်ကြီးဌာနကအင်ဆောင်အစိုးရအဖွဲ့လို့အမည်ရှိတဲ့အကျန်းဖတ်အာနာသိန်းစစ်ကောင်စီကို2021ခုနှစ်ဩဂတ်လ2ရက်ရက်စွဲပါကြေညာချက်အမှတ်3မြင်းဆောင်2021ဖြင့်မတရားအသိအဖြစ်ကြေညာခဲ့ပါတယ်ဒါအပြင်မတရားအသင်းနဲ့အကျန်းဖတ်အုပ်စုအဖြစ်ကြီးညာခြင်းခံထားရတဲ့အကျန်းဖတ်စစ်ကောင်စီကဖွဲ့စည်းထားတဲ့အကျန်းဖတ်မှုတိုက်ဖြတ်ရေးဗဟိုအဖွဲ့လိုအမည်ရှိတဲ့အဖွဲ့ရဲ့2024ခုနှစ်စက်တင်ဘာလ2ရက်ရက်စွဲဖြင့်ထုတ်ပြန်ကြီးညာခဲ့တဲ့အမိန့်ကြေညာစာအမှတ်1မြင်းဆောင်2024နဲ့2မြင်းဆောင်2024တို့ကတရားဝင်မှုဆိုပြီးတော့လဲထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့အုပ်ချုပ်ရေးထူထောင်မှုကဏ္ဍတာမကပဲလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီနဲ့အကာအကွယ်ပေးအပ်နိုင်ရေးကိုလည်းပို့ပြီးလှုံ့ဆော်မှု NUG ပြည်အောင်စုဝန်ကြီးချုပ်ကတိုက်တွန်းပြောကြားခဲ့တဲ့တင်ပြဖြစ်ပါရဲ့ရှင်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီနဲ့အကာအကွယ်ပေးအပ်နိုင်ရေးကိုလည်းပို့ပြီးလှုံ့ဆော်ကြရန်အမျိုးသားညီညွတ်ရေးအစိုးရပြည်အောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းကစက်တင်ဘာ6ရက်ဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအစည်းအဝေးမှာတိုက်တွန်းပြောကြားခဲ့ပါတယ်။ပြည်သူ့အုပ်ချုပ်ရေးအဖွဲ့ခေါင်းဆောင်များနဲ့လုပ်ငန်းစွမ်းဆောင်ရေးတိုးတက်လာစေဖို့အတွက်ဆက်လက်အစီအမံဆောင်ရွက်သွားကြဖို့လိုအပ်ကြောင်းနဲ့အုပ်ချုပ်ရေးထူထောင်မှုကဏ္ဍတာမကပဲလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီနဲ့အကာအကွယ်ပေးအပ်နိုင်ရေးကိုလည်းပို့ပြီးလှုံ့ဆော်နိုင်ဖို့လိုအပ်ကြောင်းပြည်အောင်စုဝန်ကြီးချုပ်ကတိုက်တွန်းပြောကြားခဲ့ပါတယ်။ဒါကြောင့် Community Resilience တို့Human Security တို့နဲ့ဆိုင်တဲ့ကဏ္ဍတွေဘက်ကိုလည်းပုံမအယုံစိုက်ပြီးစစ်ဆောင်ပြည်သူတွေအတွက်လိုအပ်တဲ့စာနယ်ရိက္ခာအမိုးအကာနဲ့စေဝါတွေရရှိဖို့အတူတကွစူးစမ်းလှုံ့ဆော်ပေးကြဖို့ပြည်အောင်စုဝန်ကြီးချုပ်ကဆက်လက်တိုက်တွန်းခဲ့ပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့အမျိုးသားညီညွတ်ရေးအစိုးရတန်ရန်ဇာတာနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနကစကိုင်းတိုင်းနဲ့မန္တလေးတိုင်းအတွင်းဂျာကာလာအထူးကိစ္စရပ်များအနေနဲ့ထာဝရထမ်းဆောင်မှုဝန်ထမ်းခေါ်ယူခဲ့တဲ့တင်ပြဖြစ်ပါတယ်ရှင်။အမျိုးသားညီညွတ်ရေးအစိုးရတန်ရန်ဇာတာနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနကစကိုင်းတိုင်းနဲ့မန္တလေးတိုင်းအတွင်းဂျာကာလာအထူးကိစ္စရပ်အနေနဲ့ထာဝရထမ်းဆောင်လို့သူများအနေနဲ့အလုံးနေရာတွေရှောက်ထားနိုင်ပြီလို့စက်တင်ဘာ1ရက်မှာထုတ်ပြန်ခဲ့ပါတယ်။ရှောက်ထားသူတွေအနေနဲ့ကျန်းမာရေးကောင်းမွန်သူ
ပြည်သူလူထုရဲ့ရန်သူအဖြစ်ပြီးဝင်ကြီးဌာနရဲ့လုပ်ငန်းသဘောတဘာဝတွေကိုတည်ကျန်းနားလည်ထားသူဖြစ်ရမှာဖြစ်ပြီးအကြံဖတ်ဆဲအုပ်စုလောက်တွင်တာဝန်ထမ်းဆောင်နေသူမဖြစ်ရဘူးလို့ဆိုပါရတယ်။ဒါအပြင် စကိုင်းတိုင်းဒေသကြီးနဲ့မန္တလေးတိုင်းဒေသကြီးအတွင်းမှာတာဝန်ထမ်းဆောင်နိုင်သူဖြစ်ရပြီးပတ်ဝန်းကျင်ထိန်းသိမ်းရေးနဲ့တန်ရန်ဇာတကိစ္စရပ်တွေမှာအတွေ့အကြုံရှိရမှာဖြစ်ပြီးဝန်ထမ်းရွေးချယ်ခန့်အပ်ရေးအဖွဲ့ကအတည်ပြုရွေးချယ်ခြင်းခံရရသူတွေမှာအမျိုးသားညီညွတ်ရေးအစိုးရတန်ရန်ဇာတနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းဝင်ကြီးဌာနရဲ့အစီအစဉ်နဲ့စကိုင်းတိုင်းဒေသကြီ
ောင်ထွေဖော်ရမှာသူတို့ကိစ္စရဲ့အနေနဲ့တာဝန်ထမ်းဆောင်ရွက်ဖို့အတွက်သာဖြစ်ပြီးစီဒီယံဝန်ထမ်းတွေရဲ့မူလရာထူးနေရာများနဲ့သက်ဆိုင်ခြင်းမရှိဘူးလို့ဖော်ပြထားပါတယ်။လျှောက်ထားလို့သူတွေအနေနဲ့14ရက်9လ2024ရက်နေ့နောက်ဆုံးထားပြီးအမျိုးသားညီညွတ်ရေးအစိုးရတာယန်ဇာတာနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနကိုလျှောက်ထားနိုင်တယ်လို့ဆိုပါတယ်ရှင်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့တလအတွင်းအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်140ဦးသေဆုံးပြီး95ဦးထိခိုက်ဒဏ်ရာရရှိခဲ့လို့အမှတ်နဲ့စစ်ဒေသခွဲကထုတ်ပြန်ခဲ့တဲ့သတင်းပဲဖြစ်ပါတယ်ရှင်။တလအတွင်းတိုက်ပွဲပေါင်း30ကြော်ဖြစ်ပွားခဲ့ပြီးအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်140ဦးသေဆုံးက95ဦးထိခိုက်ဒဏ်ရာရရှိခဲ့လို့အမှတ်နဲ့စစ်ဒေသခွဲကစက်တင်ဘာလ5ရက်မှာထုတ်ပြန်ခဲ့ပါတယ်။ပြည်သူ့ကာကွယ်ရေးတပ်မတော် PDF တောင်ပိုင်းစစ်ဒေသအမှတ်နဲ့စစ်ဒေသခွဲကွက်ကဲမှုအောက်ရှိတပ်တွေလှုပ်ရှားတဲ့ပဲခူးတိုင်းမွန်ပြည်နယ်အပါအဝင်မြို့နယ်ပေါင်း20မှာပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့ဝင်တွေအနေနဲ့အကြမ်းဖက်စစ်ကောင်စီတပ်တွေကိုထိတွေ့မှုပေါင်း32ကြိမ်ဖြစ်ပွားခဲ့တယ်လို့ဆိုပါရစေ။အဲ့ဒီတိုက်ပွဲတွေမှာအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်140ဦးသေဆုံးပြီး95ဦးခန့်ထိခိုက်ဒဏ်ရာရရှိခဲ့တဲ့အပြင်လက်နက်အမျိုးအစားအစုံအလင်းအလက်ပေါင်း30ကိုလည်းသိမ်းဆည်းရမိခဲ့ကပြည်သူ့ကာကွယ်ရေးတပ်မတော် PDF ကရဲဘော်တအူကြာဆုံးခဲ့ပြီး၄ဦးထိခိုက်ဒဏ်ရာရရှိခဲ့လို့ထုတ်ပြန်ခဲ့ပါတယ်။အကြမ်းဖက်စစ်ကောင်စီရဲ့လေကြောင်းနဲ့လက်နက်ကြီးပစ်ခတ်တိုက်ခိုက်မှုတွေကြောင့်အပြစ်မဲ့ရဲသားပြည်သူ18ဦးသေဆုံးက36ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့လည်းဖော်ပြထားပါတယ်။တိုက်ခိုက်မှုတွေကိုတောင်ပိုင်းစစ်ဒေသအမှတ်နဲ့စစ်ဒေသခွဲကွက်ကဲမှုအောက်ရှိပြည်သူ့ကာကွယ်ရေးတပ်မတော် PDFတရင်တပ်ဖွဲ့တွေဒေသဆိုင်ရာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေနဲ့မဟာမိတ်ဖြစ်တဲ့ကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNU KNLA တပ်များပူးတွဲပြုလုပ်ခဲ့ကြခြင်းဖြစ်တယ်လို့သိရပါတယ်ရှင်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့စစ်ကောင်စီရဲ့အကြမ်းဖက်မှုတွေကြောင့်ညီမလူဦးရေ3ပုံ2ပုံလူသားချင်းစာနာမှုအကူအညီတွေလိုအပ်နေတဲ့သတင်းပဲဖြစ်ပါတယ်ရှင်။စစ်ကောင်စီရဲ့အကြမ်းဖက်မှုတွေပုံမဆိုးရလာပြီးမြန်မာနိုင်ငံကပြည်သူ3ပုံ2ပုံဟာလူသားချင်းစာနာမှုအကူအညီလိုအပ်နေရကြောင်းနိုင်ငံတကာကချက်ချင်းပံ့ပိုးကူညီပေးဖို့ကုလသမဂ္ဂကတောင်းဆိုခဲ့ပါတယ်။မြန်မာနိုင်ငံကလူရေ 18.6 တန်းဟာလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေလိုအပ်နေပြီးဒါဟာမြန်မာနိုင်ငံလူဦးရေရဲ့3ပုံ2ပုံဖြစ်တယ်လို့ပြီးခဲ့တဲ့ဇူလိုင်လကထုတ်ပြန်တဲ့မြန်မာနိုင်ငံလူဦးခွင့်ရေးအခြေအနေဆိုင်ရာအစီရင်ခံစာမှာဖော်ပြထားပြီးတော့အဲ့ဒီထဲကမှလူဦးရေ 5.3 တန်းကအရေးပေါ်အကူအညီလိုအပ်နေရလို့ကုလသမဂ္ဂတွင်းရေးမှူးချုပ်ကပြောပါရယ်မြန်မာနိုင်ငံအတွက်အကြက်တဲကိုထောက်ပံ့ကူညီဖို့ရန်မုံငွေပြတ်လတ်နေပြီးအရေးပေါ်တူလောင်ထားမှုတွေကုန်သွားတဲ့အတွက်နိုင်ငံတကာကချက်ချင်းပံ့ပိုးကူညီပေးဖို့ကုလသမဂ္ဂအကြီးအကဲကတောင်းဆိုထားပါရယ်စက်တင်ဘာ9ရက်နေ့ကနေအောက်တိုဘာ17ရက်အထိကျင်းပမဲ့58ကြိမ်မြောက်ပုံမှန်အစည်းအဝေးမှာညမအရေးဆွေးနွေးမယ်လို့ကုလသမဂ္ဂလူ့ခွင့်ရေးကောင်စီမဟာမင်းကြီးဗောကာထရက်ကလည်းကြေညာထားပါတယ်။ပုံမှန်အစည်းအဝေးမှာအပြန်အလှန်ဆွေးနွေးမှုပေါင်းအကြိမ်30ပတ်ဝန်းမှာဖြစ်ပြီးညမအရေးအတွက်၄ကြိမ်ဆွေးနွေးကြမှာဖြစ်ပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့တရုတ်နိုင်ငံအနေနဲ့အကြမ်းဖက်ဆက်အာနာရှင်တော်လန်ရေးမှာဝင်မရှုပ်ဖို့တော်လန်ရေးအင်အားစုတွေသတိပေးခဲ့ကြတဲ့သတင်းပဲဖြစ်ပါရဲ့ရှင်။မြန်မာနိုင်ငံမြောက်ပိုင်းတိုင်းနာတော်လန်ရေးအင်အားစုများရဲ့ခုခံတွန်းလှန်စစ်အပေါ်အတင်းအဓမ္မဖိအားပေးရပ်တန့်စေတဲ့လှုပ်ရက်များကိုကန့်ကွက်တယ်လို့ဆက်အာနာရှင်စနစ်စန့်ကျင်ရေးပြည်သူအင်အားများချိတ်ဆက်ညီနိုင်ရေးကော်မတီမန္တလေးကစက်တင်ဘာ1ရက်မှာသဘောထားထုတ်ပြန်ကြေညာခဲ့ပါတယ်။ပြီးခဲ့တဲ့ဩဂတ်လ29ရက်ရက်စွဲနဲ့ရွှေလီမြို့အမျိုးသားလုံခြုံရေးကော်မတီကတောင်အောင်မျိုးသားလွတ်မြောက်ရေးတက်မတော်အပေါ်သတိပေးချင်းချောက်တဲ့အလားတန်တူတဲ့ကြေညာချက်တစ်စောင်ပေးပို့တဲ့စာနဲ့ပတ်သက်လို့ထုတ်ပြန်ကြေညာတာဖြစ်ပါတယ်။ဒါအပြင်ဩဂတ်လ31ရက်နေ့ကလည်းမြန
မြန်မာနိုင်ငံဆိုင်ရာတရုတ်တန်ရုံရဲ့လူမှုကွန်ရက်ဆာမျက်နှာမှာတရုတ်နိုင်ငံကမြန်မာနိုင်ငံငြိမ်းချမ်းရေးနဲ့ပြန်လည်တင်းမြတ်မှုလုပ်ငန်းစဉ်အတွက်အပြုသဘောဆောင်တဲ့အခန်းကဏ္ဍကနေဆက်လက်ပါဝင်ပြီးမြန်မာနိုင်ငံမြောက်ပိုင်းအခြေအနေအရှိန်ရှော့ကျလာစေဖို့လှုံ့ဆော်သွားမှာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်။ မြန်မာနိုင်ငံကအကြံဖက်စစ်တပ်မတရားအာဏာသိမ်းမှုခံထားရလို့ဖက်ဒရယ်ဒီမိုကရေစီနိုင်ငံသစ်ပေါ်ပေါက်လာစေဖို့နိုင်ငံတော်လွတ်မြောက်ရေးအတွက်နီးနာပေါင်းစုံနဲ့ခုခံတော်လှန်စစ်ဆင်နွှဲနေတဲ့နိုင်ငံတကာနိုင်ငံဖြစ်တယ်လို့အသိပေးထားပါတယ်။ကိုပိုင်ပြဋ္ဌာန်းခွင့်နဲ့ဒန်းတူရေးအတွက်ဒီမိုကရေစီဆန်နှုန်းများကိုအလေးထားကာတိုက်ပွဲဝင်နေကြတဲ့နိုင်ငံတော်အရှိလက်နက်ကန်အင်အားစုများရဲ
အခုလိုမြန်မာနိုင်ငံမြောက်ပိုင်းမှာခုခံတော်လှန်တွန်းလှန်နေတဲ့မဟာမိတ်အင်အားစုများရဲ့စီးရဲလှုပ်ရှားမှုများအပေါ်အတင်းအဓမ္မဖိအားပေးရပ်တန့်စေတဲ့တရုတ်ရဲ့ကြိုးပမ်းမှုအားလုံးအပေါ်ပြင်းထန်စွာရှုတ်ချကန့်ကွက်သလိုတရုတ်နိုင်ငံကမြန်မာနိုင်ငံ၏အချုပ်အခြာအာဏာသည်မြန်မာပြည်သူလူထုထံမှဆင်းသက်လာကြောင်းကိုသတိပြုဖို့အခုလိုနိုင်ငံတစ်နိုင်ငံရဲ့အချုပ်အခြာအာဏာအားချိန်ချောက်စော်ကားတဲ့ဝင်ရောက်ဆွတ်ဖတ်တဲ့လောက်ရမျိုးကိုရှောင်ရှားတင်တယ်လို့လည်းအသိပေးထားပါတယ်ရှင်ခုနောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့အကြမ်းဖက်စစ်ကောင်စီကြောင့်မြန်မာနိုင်ငံစီးပွားရေးဆိုးရွားလာလို့ထိုင်းလုပ်ငန်းတွေပြန်လည်ထွက်ခွာနေတဲ့သတင်းပဲဖြစ်ပါတယ်ရှင်အကြမ်းဖက်စစ်အောင်စီလက်အောက်မှာမြန်မာနိုင်ငံရဲ့စီးပွားရေးအခြေအနေဆိုးရွားလာတာကြောင့်မြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံထားတဲ့ထိုင်းစီးပွားရေးလုပ်ငန်းတွေပြန်လည်ထွက်ခွာလာတယ်လို့ The Nation သတင်းဌာနမှာစက်တင်ဘာ2ရက်ကဖော်ပြထားပါတယ်မြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံမှုတွေပြုလုပ်ထားတဲ့ Siren Cement Group SCG ဟာလည်းသူတို့ရဲ့စက်ရုံနှစ်ရုံကိုရပ်ဆိုင်းလိုက်ပြီးဖြစ်တယ်လို့ SCG ဒုတိယဥက္ကဋ္ဌကပြောပါတယ်အခုလိုပိတ်သိမ်းလိုက်တာဟာသူတို့ဝန်ထမ်းတွေရဲ့အသက်အန္တရာယ်လုံခြုံရေးရောက်ဖြစ်တယ်လို့သူကပြောပါတယ် SCG ဟာမြန်မာနိုင်ငံမှာဘတ်ငွေ10ဘီလီယံဘိုးလောက်ရင်းနှီးမြှုပ်နှံထားပါတယ်ဘန်ဂွေ136တန်းတန်မှုရင်းနှီးမြှုပ်နှံထားတဲ့ထိုင်းဖျော်ရည်မခလုပ်ငန်း OSP ကလည်းမြန်မာနိုင်ငံကဖျော်ရည်ပလင်းထုတ်လုပ်တဲ့မြန်မာ Golden Eagle နဲ့မြန်မာ Golden Glass အမှတ်တံဆိပ်လုပ်ငန်းတွေကိုပြန်ပြီးရောင်းချတော့မှာဖြစ်ပါတယ်။ Plastic နဲ့ကုန်ပစ္စည်းထုတ်ပိုးတဲ့လုပ်ငန်း TBBI Public Company Limited ကလည်းစီးပွားရေးအရမတိကျမှုတွေကြောင့်မြန်မာနိုင်ငံကလုပ်ငန်းတွေကိုရပ်နားထားတယ်လို့ဇူလိုင်လတည်းကကြေညာထားသလိုကုန်စည်ပြပွဲနဲ့အခမ်းအနားတွေကိုစီစဉ်တဲ့Grand Prix International PIC နဲ့ဖျော်ဖြေရေးခန်းနာပွဲတွေကိုစီစဉ်ပေးတဲ့ Intact Creative Village Company တွေလည်းမနစ်ကစပြီးမြန်မာနိုင်ငံကလုပ်ငန်းတွေရန်နာထားပါတယ်။မမားတဆိတ်အသင့်စားခောက်ဆွဲထုတ်တွေထုတ်လုပ်တဲ့ Thai Precision Food Company ကတော့မန္တလေးမြို့ကဝန်ထမ်း100လောက်ရှိတဲ့စက်ရုံကိုဆက်လက်လည်ပတ်နေဆဲဖြစ်ပြီးအခြေအနေတွေကိုသတိထားစောင့်ကြည့်နေရလို့ဆိုပါတယ်။ဒါကတော့တပတ်တွင်းဖြစ်ပေါ်ခဲ့တဲ့သတင်းချင်းချုပ်ကိုတင်ဆက်ပေးခဲ့ရပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။